โอเคมิงลาပါခင်ဗျကျွန်တော်နာမည်ကိုထူးလို့ခေါ်လို့ရပါတယ်လက်ရှိတော့ကျွန်တော်ကနေဦးကျန်းမာစီယုံရဲ့တာဝန်ခံဖြစ်ပါတယ်ကျွန်တော်တို့ကတော့ Kini Data မှာအခြေစိုက်ပြီးတော့ဒါကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုတာဝန်ယူဆောင်ရွက်နေတဲ့တာဝန်ခံတစ်ဦးဖြစ်ပါတယ်ဗျဟုတ်ဟုတ်ကဲ့ကျွန်တော်တို့ကတော့ဟိုဒီ2021ခုနှစ်ဒါ February တရက်နေ့မှာအဲ့ဒါအာနာစသိန်းနဲ့ကကျွန်တော်တို့ကျမ်းမာရေးအဲ့ဒါအင်အားစုတွေကဒါ CDM ပထမဦးဆုံးလှုပ်ရှားခဲ့တဲ့အင်အားစုတွေမှာပါဝင်တယ်လို့ပြောရမှာပေါ့အဲ့ဒီတည်းကနေပဲကျွန်တော်တို့ကအဲ့ဒီတည်းကအစုဖွဲ့တွေကပါဝင်ခဲ့တဲ့သူတို့တယောက်ဖြစ်တယ်ဒါကျွန်တော်တို့ရဲ့ဒီဘက်မှာရှိနေကျမ်းမာရေးအားစုတွေအကုန်လုံးစုစည်းပြီးတော့ဒါ CDM လှုပ်ရှားမှုကတစ်ဆင့်ဒီလိုမျိုးတော်လှန်ရေးတဲ့ဒီလိုမျိုးဒါရှေ့တန်းနေရာတွေအထိထက်ထက်ဝင်ဝင်ပါဝင်လာလို့ပြောလို့ရပါဗျာဟုတ်ဒါအကုန်လုံးပြောမယ်ဆိုဒါဘသူမှသိမ့်မမျော်မှန်းထားတဲ့အရာပေါ့နော်ဒါပေမဲ့ဒီအာနာမသိန်းခင်ဒါရပိုင်းလိုရသတပတ်အပိုင်းလိုကတော့ဒါဒီတင်းနေရောဒါပုံစံမျိုးစုံတော့ထွက်နေရပါပေါ့ဒါပေမဲ့ဒီလောက်ထိဒီလိုဆူဆူဝါးဝါးလောက်ထိဖြစ်သွားမယ်လို့ဘသူမှဒါမမျော်မှန်းထားဘူးပေါ့နော်အဲ့တော့ဟိုကျွန်တော်တို့ကတော့တည်ကြတယ်ကျွန်တော်တို့ရဲ့ဆန္ဒမဲတွေနဲ့ကျွန်တော်တို့လာလက်တန်းတွေမှန်ဆုံးခံပြီးရွေးချယ်ထားတဲ့ပြည်သူအစိုးရကိုတော့ဒီလိုလွယ်လွယ်ကူကူဖြုတ်ချလို့မရဘူးနောက်ပြီးတော့ရင်ဒီလိုမျိုးဒါလက်နက်အားကိုးနဲ့အနိုင်ကျင့်လို့မရဘူးဆိုတာမျိုးကျွန်တော်တို့ကတော့သိစေချင်တယ်အဲနောက်ပြီးတော့ရင်ဒီလိုမျိုးအာဏာရှင်စနစ်ဆိုးကြီးတဲမှာကျွန်တော်တို့အပါအဝင်ပေါ့နော်ကျွန်တော်တို့ရဲ့မျိုးဆက်တစ်တွေကိုဒါဆက်ပြီးတော့မရှင်သန်စေချင်ဘူးပေါ့နော်အဲ့ဒီအတွက်တော့အဓိကပဲပေါ့ကျွန်တော်တို့ကတော့ဒီစနစ်ဆိုးကြီးကိုဒါဖြုတ်ချသွားဖို့တော့ကျွန်တော်တို့ကတော့ဒါတွေးထားရပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်တို့ဒီခံယူချက်တွေနဲ့ပဲဒီလိုမျိုးဒေါ်လာကြီးအရွေတဲ့ဒီထက်ထက်ဝင်ဝင်ပါဝင်လာတဲ့အကြောင်းဖြစ်တယ်ပေါ့အဓိကတော့ဒါကျွန်တော်တို့ဒီလိုမျိုးဒါအာဏာရှင်စန့်ကျင်လှုပ်ရှားကြတဲ့ဒါလူငယ်တွေနောက်ပြီးတော့ဒီကတိုက်ပွဲဝင်ကြပြည်သူတွေကိုဒါစစ်ကောင်စီကတေးကြတယ်ဒါကျွန်တော်တို့ဒါမက်ရှလာလောက်ကစပြီးတော့ဒါဖမ်းဆီးမှုတွေနောက်ပြီးတော့အကြမ်းဖက်မှုတွေနောက်မတရားဖမ်းဆီးတာတွေနှိပ်စက်တာတွေဒါကြုံလာရတာပေါ့နော်အဲ့ဒီတည်းကလည်းကျွန်တော်တို့ကဒါသူတို့ရဲ့ပြစ်မှတ်တစ်ခုဖြစ်နေတာပေါ့နော်ပြစ်မှတ်တစ်ခုဖြစ်လာတဲ့အတွက်ကျွန်တော်တို့ကိုယ်တိုင်လည်းဒါဒီမြို့ပေါ်ကနေဒါဒီစစ်ကောင်စီရဲ့လက်ထက်ကနေလွတ်အောင်ပြေးထားရတာပေါ့နော်ရှောင်ရတယ်တင်းရတယ်နောက်ဆုံးအမျိုးပေါ်မှာနေထိုင်လို့မဖြစ်တော့ဘူးငါတို့မလုံခြုံတော့ဘူးဆိုတာမျိုးခံရဖြစ်တဲ့အတွက်ဒီဘက်မှာရှိနေတဲ့ကျွန်တော်တို့ရဲ့ဒါတီကျွမ်းခဲ့တဲ့အဆက်အသွယ်တွေနဲ့ချိတ်ဆက်ပြီးတော့ဒါဒီဘက်ကိုရောက်လာပြီးတော့ဒီဘက်မှာကျွန်တော်တို့ရဲ့သက်ဆိုင်တဲ့ဒါကျန်းမာရေးလုပ်ငန်းတွေဒါထောက်ပံ့လုပ်ငန်းတွေကိုကျွန်တော်တို့ဆောင်ရွက်တာဖြစ်တယ်ပေါ့နော်ဟုတ်ဟုတ်ကျွန်တော်တို့လက်ရှိနေရာပြောင်းနေရာ၃နေရာလောက်ရှိပြီအဓိကကတော့ဒါစစ်ကောင်စီရဲ့တိုက်ခိုက်မှုတွေပဲနော်ကျွန်တော်တို့ကတော့ဒါအဲကျန်းမာရေးဆောင်ရွက်မှုတွေလုပ်နေတယ်အဲဒါတော်တော်လေးကိုကျန်းမာရေးနဲ့ပတ်သက်ပြီးအရေးတွေတွားနိုင်တာအလုပ်နိုင်တာဖြစ်တဲ့အတွက်ဒါစစ်ကောင်စီရဲ့အဲ့ဒါပြတ်မှတ်တစ်ခုဖြစ်လာပါဘောနော်စစ်ကောင်စီကတော့တေးကြတယ်ဒီလိုဒေတာတွေမှာဒါသူကဟိုးအရင်ကတည်းကဒါ88ဒေကျန်တဲ့ခုနှစ်ဒေတဲ့ကဒါသူကဒီတိုင်းတိုင်းဒေတာတွေကိုဒါဖိနှိပ်ခဲ့တာဘောနော်ဒါပေမဲ့အခုလက်ရှိလဲဒါကျွန်တော်တို့ကိုယ်တိုင်ညှဝါးထင်ထင်တွေ့ရပြီဘောနော်အဲကျွန်တော်တို့ဒီဘက်မှာအဲစစ်ကောင်စီပြတ်မှတ်တွေ့တဲ့စေယုံတွေအကြောင်းတွေဆိုဒါသူတို့ကဒါဟိုအရသာတွေဘာတွေသူခွဲကြနေရမှာမရှိဘူးဘောနော်စေယုံဆိုလည်းပြစ်ချလိုက်တာပဲနောက်ကြောင်းဆိုလည်းဒါဘုံကျဲလိုက်တာပဲဒါဒီလိုဖြစ်တာဘောနော်ဒါကျွန်တော်တို့လည်းဒါစစ်ကောင်စီရဲ့တိုက်ခိုက်မှုခံရတယ်ပေါ့နော်ကျွန်တော်တို့တွေဒါကျမ်းမာရေးဆောင်ရှောက်မှုတွေပေးနေတော့လက်နက်ကြီးနဲ့လှမ်းပစ်တယ်ဒါစီးရုံနေတဲ့လက်နက်ကြီးတွေကျတယ်နောက်ပြီးတော့လူနာတွေထိတယ်ကျွန်တော်တို့အဖွဲ့သားတွေထိကြတယ်အဲ့လိုမျိုးကြီးဆိုတော့ကျွန်တော်တို့အဲ့ဒီနေရာတွေကနေဆုံခွာပြည့်နောက်တနေရာမှာလုတ်တယ်နောက်တနေရာဆိုလဲကျွန်တော်တို့ကဒီတက်နိုင်သမျှဒါရှေ့တန်းနဲ့တက်နိုင်သမျှစစ်ရှောင်းတွေတက်နိုင်သမျှပြည်သူတွေနဲ့ဒါအမြဲထိစပ်နေအောင်နေတာဖြစ်တဲ့အတွက်နောက်ဟိုဒီရဲဘော်တွေနဲ့ဆိုလဲဒါရဲဘော်တွေနဲ့အနီးစပ်ဆုံးနေရာမှာကျွန်တော်တို့ကလုတ်ကြတာဖြစ်တဲ့အတွက်ဟိုစစ်ကောင်စီနဲ့လက်လန်းမိတယ်ပေါ့နော်ဒီကောင်တွေတိုက်ခိုက်မယ်ဆိုလက်လန်းမိတာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကဒါဒီတိုက်ခိုက်မှုဒဏ်တွေကိုအန်တုရတယ်ပေါ့နော်လက်ရှိတော့ကျွန်တော်တို့ဒါဘေးကင်းနေသေးတယ်လို့ပဲပြောရမှာပေါ့နော်ဒါပုံမှန်တော့ဒါတခုလက်ရှိဆိုရင်ဒါနေရာပြောင်းနေရာ၃လေးကရှိပြီပေါ့နော်အဲအဓိကတော့ဒါစစ်ကောင်စီလက်နက်ကြီးနဲ့ပစ်လိုက်တာလေနဲ့လာလိုက်ဆိုတော့ကျွန်တော်တို့ဒါတွေကိုအမြဲကြုံတွေ့နေရတာပေါ့နော်ဒါအခုချိန်ထိပဲပေါ့ဟုတ်အဓိကတော့ဟိုဒီဒါစစ်ကောင်စီရဲ့ဟိုရုံမာတဲ့ဒါ line မှုတွေကိုကျွန်တော်တို့ကိုယ်တိုင်ညှဝါးထင်ထင်တွေ့ရတော့ကျွန်တော်တို့ဘလို့မှနောက်ဆုတ်သွားဖို့
မရှိဘူးပေါ့နော်အဓိကဒီကောင်နေအဒီကင်နီဒီသားမှာဆိုလဲဒါလွန်ခဲ့တဲ့ဒါရပိုင်းတွေမှာဒါဒီဖရူဆိုမိုဆိုဖြစ်စင်လိုမျိုးပေါ့နော်ဒီကလေးတွေပါဝင်တဲ့အမျိုးသမီးတွေပါဝင်တဲ့အရသားတွေပါဝင်တဲ့ကားကိုအရှင်လက်လက်မီးရှို့ပြည်သူ40ကျော်အရှင်လက်လက်မီးရှို့ခံခဲ့ရပေါ့အဲ့ဒါဒီအကုန်လုံးကိုကျွန်တော်တို့ကကျွန်တော်တို့ရှေ့တွင်မှာကျွန်တော်တို့ပြည်နယ်ဒီပြည်နယ်ထဲမှာကျွန်တော်တို့မြဝါထင်းနေတွေ့နေရဖြစ်တဲ့အတွက်အဲဒီကောင်နေဘယ်လောက်ထိရုံးမာနေလဲဘယ်လောက်ထိရိုင်းဆိုင်နေလဲအဲဟိုအရသားတွေပြည်သူတွေအသက်ကြီးရတဲ့အဘိုးအဘွားတွေခွဲကြခလေးငယ်တွေခွဲကြမျိုးမရှိဘူးလက်နက်ကြီးပစ်ထည့်လိုက်တာပဲခလေးလေးတွေဆိုရင်ဒါဆိုအသက်ဆုံးရှုံးရမျိုးရှိတယ်ဆစ်ဆောင်စကန်တက်တဲ့ကိုလက်နက်ကြီးကြားတယ်ခလေးတွေတေးတယ်အမျိုးသမီးတွေတေးတယ်အဘိုးအဘွားတွေတေးကြတယ်အဲ့လိုမျိုးတွေဖြစ်တဲ့အတွက်ဟိုကျွန်တော်တို့ဒီလောက်ထိရုံးမာရိုင်းဆိုင်နေတဲ့ကောင်တွေကိုကျွန်တော်တို့မတော်ဒီကောင်တွေမှမတော်နိုင်ကျွန်တော်တို့အနာဂတ်ကြီးဘယ်လိုဖြစ်မလဲပေါ့နော်အဲ့လိုမျိုးတွေကိုကျွန်တော်တို့ကမြန်ဝါထင်းနေတွေ့ရပြီလားအဲ့တော့တေးကြတယ်ကျွန်တော်တို့ဒီလောက်ဆိုးရတဲ့ဒါဒါလူယုံမာတွေလို့ပဲပြောရမှာပေါ့ဆိုရဲလူယုံမာတွေဒီလိုဆိုးရတဲ့စနစ်ကြီးကိုကျွန်တော်တို့ဟိုတွန်းလှန်မအောင်ရမယ်ဆိုရဲခံယူချက်နဲ့ပဲကျွန်တော်တို့ဒီချိန်ထိဒီနေ့ထိအဲဒီလိုနေရာမှာရှိနေတာပေါ့နော်ဟုတ်ကဲ့2022ခုနှစ်တည်းကျွန်တော်တို့က2021ဒါမေလလောက်တည်းကဒီဘက်မှာကျွန်တော်တို့ကအခြေစိုက်ပြီးတော့ဒါကျမ်းမာရေးလှူရှာမှုတွေဆောင်ရွက်တယ်အဲ2022အခုမှတော့ကျွန်တော်တို့ကအရွေးတစ်ခုသွားနိုင်တယ်ပေါ့နော်အဓိကတော့ဘာလဲဆိုကျွန်တော်တို့ဒီ hospital ပေါ့ဆေးရုံကိုကျွန်တော်တို့ဒီဘက်အရှေ့တန်း area တစ်ခုမှာကျွန်တော်တို့ဆောင်ရွက်နိုင်တယ်အဲဒါပြည်သူတွေရောဆစ်ဆောင်တွေရောပြီးတော့ဒီဘက်မှာရှိနေတဲ့ဒါတိုက်ပွဲဝင်နေတဲ့ပြည်သူရဲဘော်တွေရောကျွန်တော်တို့ဒါကျန်းမာရေးဆောင်ရှောက်မှုတွေနောက်တစ်ဆင့်တက်ပြီးတော့ပေးနိုင်ခဲ့တယ်ပေါ့နော်အဲအဲ့ဒီပေးနိုင်တဲ့အပြင်အဲပေးနိုင်ခဲ့တာဟိုမှဒါတစ်ဖက်မှာတော့ဒါစစ်ကောင်စီရဲ့ဒါပြစ်မှတ်ဖြစ်တာပေါ့နော်ပြစ်မှတ်ဖြစ်တဲ့အတွက်ကျွန်တော်တို့က2022ထဲမှာကျွန်တော်တို့လက်နက်ကြီးတဲ့အလူအလဲကိုခံရတယ်အလူကိုကိုမှရှိတဲ့ဒါဒီအဲတင်းမှန်မာရောပေါ့နော်ကိုရဲ့အဖွဲသားတွေတချို့ထိခိုက်တယ်နောက်ပြီးတော့ကိုစေယုံကလူနာတချို့ထိခိုက်ခံရမျိုးရောဆူဆူဝါအဖြစ်တရားကျွန်တော်တို့ကြုံရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါဟိုကျွန်တော်တို့အနေနဲ့အဲတော်တော်ဆူဆူဝါဖြတ်တန်းခဲ့ရတဲ့နှစ်လို့ပဲအဲပြောရမယ်အဲကျွန်တော်တို့ဒီအလုပ်တွေလုပ်နိုင်တာတပိုင်းပေါ့နော်ဒါပေမဲ့စစ်ကောင်စီရဲ့တိုက်ခိုက်မှုတောင်ကျွန်တော်တို့အတူခဲ့ကြပါဘောဒါပေမဲ့လက်ရှိကျွန်တော်တို့ရဲ့အခွေသားတွေဒါကျွန်တော်ပါဝင်ကျွန်တော်တို့အခွေသားတွေကလည်းဒါအကြက်ကြက်ခံရင်ဆိုင်နေသေးပဲပေါ့နော်အဲအဲ့လိုပဲပြောရမှာပေါ့နော်အဲ့တော့ဒါနောက်နှစ်မှာတော့ကျွန်တော်တို့အာပူလုံခြုံမဲ့ပူကောင်းမဲ့အဆီဇင်တွေရေးဆွဲရတာရှိတယ်အဲအဲ့ဒီတိုင်းဆက်သွားကြဖို့ရှိတယ်ပေါ့ဒါတိုက်ပွဲဖြစ်နေတဲ့ဒေသတော့ခွဲပြောရမှာပေါ့နော်အဲစစ်ပွဲတန်းကြောင့်ဖြစ်တဲ့ဒါကျွန်တော်တို့ဟိုအရာမျိုးတွေရှိတယ်အဲအဓိကတော့ကျွန်တော်တို့စစ်ကောင်စီရဲ့မြေမြုံမိုင်းတွေငင်းမိတာနောက်ပြီးဝင်လက်နက်ကြီးတန်းခံရတာလင်းရင်ဒါဒီတိုက်လင်းရင်ပုံကျဲတာမျိုးလင်းရင်လည်းပြစ်ခတ်တိုက်ခိုက်တာမျိုးခံရတာမျိုးရှိတယ်အဲ့တော့ဒီလိုမျိုးစစ်ပွဲတန်းကြောင့်ဖြစ်တဲ့ထိခိုက်ဒဏ်ရာတွေအဓိကတော့ကျွန်တော်တို့ခြေထောက်တွေလက်ခြေပြတ်တာမျိုးတွေနောက်ဟိုတက်တည်ဆုံးတဲ့ဒီဖြစ်တာမျိုးတွေဒီကိုကျွန်တော်တို့စိုးစိုးဝါကြုံတွေ့ရမျိုးရှိတယ်။အဲဒါကျွန်တော်တို့တိုက်ပွဲဝင်နေတဲ့ပြည်သူတွေဟိုရေဘော်တွေမှမဟုတ်ပေါ့နော်။ဒီတာမအရတားပြည်သူတွေလည်းဒါမြေမြုံမိုင်းတန်းခံရလို့ထိဖြတ်ရတာလက်ဖြတ်ရတာနောက်ပြီးတော့ခွဲစိတ်ကူတာတွေအများကြီးကြုံရတယ်ပေါ့။နော်ဒါစစ်ပွဲတန်းကြောင့်ပေါ့။နောက်တစ်ခုကတော့ဒါပြည်သူဂျမ်းမာရေးဆောင်ရှောက်ရေးခံတာတွေပေါ့နော်။အဓိကတော့ဟိုစစ်ဆောင်ဒေတာဖြစ်လာပြီးဖြစ်တဲ့အတွက်တော့ဒီ DI နဲ့ပတ်သက်တဲ့ဘေးထွက်ဆိုးကျိုးတွေဂျမ်းမာရေးဘေးထွက်ဆိုးကျိုးတွေအများကြီးရှိတာပေါ့နော်။ကျွန်တော်တို့တောက်ရေးခက်ခဲတွေရှိလာတယ်စားဝတ်နေရေးခက်ခဲတွေရှိလာတယ်ဟိုနောက်ပြီးဝင်လုံခြုံရေးခက်ခဲတွေရှိလာတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အတွက်ဟိုအဲ့ဒါနဲ့ပတ်သက်တဲ့ကျန်းမာရေးပြည်သက်ဆိုကြတာအများကြီးပေါ့နော်နောက်ပြီးဝင်စီဂျိုသွေးတိုးတွေနောက်ပြီးဝင်ခလေးတွေဆိုရင်ကာကွယ်ဆေးမထိုးရတာမျိုးတွေနောက်ပြီးဝင်မီးဖွားဖို့အခက်ခဲရှိတာမျိုးတွေကိုဝင်ဆောင်တွေအတွက်ဆိုရင်လည်းဒါကျန်းမာရေးဆောင်ရှောက်မှုကောင်းကောင်းမရတာမျိုးတွေအာဟာရချို့တဲ့ရာတွေပေါ့နော်အဲ့ဒါတွေတော့ကျွန်တော်တို့ကြုံတွေ့နေရတယ်ပေါ့နော်ဒါပေမဲ့ဒီဘက်မှာရှိနေတဲ့ဟိုကျမ်းမာရေးအင်အားစုတွေဆိုရင်ဒါကျွန်တော်တို့အချင်းချင်းချိတ်ဆက်ထားတယ်လိုရရင်လိုရသလိုဒါကုသဆောင်ရွက်ကြတယ်ဒါ response လုပ်ကြတယ်ဖြည့်ရှင်းကြတယ်ပေါ့နော်အဲ့လိုနည်းနဲ့တော့ဟိုလုပ်နေကြပါပြီဟုတ်အာတီးရဲ့အတိုင်းပဲပေါ့နော်ကျမ်းမာရေးဆိုတော့အဓိကတော့နံပါတ်1ကတော့ကျွန်တော်တို့ဈေးဝါးတွေပေါ့နော်ဈေးဝါးတွေစက်ပစ္စည်းတွေပေါ့နော်နံပါတ်2ကတော့ကျွန်တော်တို့အဲဒါလူဆောင်ရအရင်မြေပြောရမှာပေါ့နော်ကျွန်တော်တို့ဆရာဝန်တွေလိုတယ်အဲတူနာပြုတွေလိုတယ်အဲကျန်တဲ့ဒီအဲဒီကျမ်းမာရေးနဲ့ပတ်သက်ပြီးအဲဒီသက်ဆိုင်ရာကဏ္ဍမှာရှိနေတဲ့ကျွမ်းကျင်ပညာရှင်တွေလိုတယ်ပေါ့နော်အဲ့တော့လက်ရှိအဲကျွန်တော်တို့ဘလောက်ပဲလုံနိုင်နေလုံနိုင်နေလူဝင်အားတော့လူနေရပေါ့ဘာဖြစ်လို့ဆိုတော့ဒီဘက်ဒေသမှာဆစ်ဆောင်တွေများတယ်အဲဒီဘက်ဒေသမှာအဲရေဘော်တွေရှိတယ်နောက်ကျွန်တော်တို့ကတိုက်ပွဲဖြစ်နေတဲ့အဲပြည်နယ်ဒေသဖြစ်တဲ့အတွက်
ဒါစစ်ပွဲတော့ထိခိုက်ဒဏ်ရာရတဲ့ဒီထိခိုက်ဒဏ်ရာတွေများတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်တို့အဓိကလိုတာဆေးဝါးရယ်လူဆွာရင်းမြစ်တွေရယ်နောက်စက်ပစ္စည်းတွေပေါ့နော်ဒါဆေးပတ်ဆိုင်ရာစက်ပစ္စည်းတွေတော့လိုအပ်တာမျိုးရှိပါတယ်ဟုတ်အားလုံးသိတဲ့အတိုင်းပဲပေါ့နော်တော်လိုင်းရတာနှစ်နှစ်ဒီပါရှိနေပြီပေါ့နော်အဲ့တော့ဒီလိုမျိုးဟိုကျွန်တော်တို့ကဒါမျိုးပေါ်မှာအေးအေးဆေးဆေးတသားရရဖြတ်တန်းလို့ရတဲ့တော်လိုင်းရင်းပုံပေါ့နော်အကုန်လုံးကဒီကိုယ်အိမ်ကိုစွန့်ခွာလာရတယ်ကိုယ်ချစ်တဲ့သူတွေစွန့်ခွာလာရတယ်နောက်ပြီးဝိုင်းရဒီလိုမျိုးဒီခက်ခဲကြမ်းတမ်းတဲ့အခြေအနေတွေခက်ခဲကြမ်းတမ်းတဲ့ဒေသတွေမှာကျွန်တော်တို့ကဒါဖြတ်တန်းပြီးတော့ဒါတော်လိုင်းရင်းကိုထောက်ကူနေကြတာပေါ့နော်အဲ့လိုမျိုးဆိုတော့ဟိုအကုန်လုံးတော့လူသားပဲပေါ့နော်လူသားဖြစ်တဲ့အတွက်တော့အကုန်လုံးမှာစိတ်ခံစားချက်တွေဒါအဆင်မပြေတာရောကျွန်တော်တို့ကဒီကာလထဲမှာအများကြီးကြုံတွေ့ခဲ့ပြီးပါတယ်ကျွန်တော်တို့အများကြီးလက်ဖြတ်ကျော်ခဲ့ပြီးပါတယ်အဓိကကတော့ဟိုကျွန်တော်တို့တွေဒါစိတ်ပိုင်းဆိုင်ရာအခြေအနေတခုခုစိုးစိုးဝါးကြုံတွေ့လာတိုင်းဒါစိတ်တက်ကြစရာကြုံတွေ့လာရင်ကျွန်တော်တို့ကတော့ဒီမှာတော်လိုင်းညီကောင်မောင်နှမတွေအများကြီးရှိကြတယ်အဲသူတို့တွေနဲ့ကျွန်တော်တို့တွေ့ကြတယ်ပြောကြတယ်အားပြန့်ယူကြတယ်နောက်ပြီးဝိုင်းဟိုလိုအပ်တဲ့အချိန်ကျရင်ကျွန်တော်တို့အနားယူလာမျိုးရှိတယ်အဲစိတ်ကိုခဏအနားပေးတာပေါ့နော်အဲ့လိုမျိုးရှိတယ်အဓိကကတော့ကျွန်တော်တို့ဒီဒီလိုမျိုးအခြေအနေဆိုးရဲမှာတူတူဖြစ်ကျော်နေကြတဲ့ဒါတော်လိုင်းညီကောင်မောင်နှမအချင်းချင်းဒါခွန်အားယူရင်းနဲ့ပဲဒါဒီအခြေအနေတွေဒီလိုစိတ်ခံစားချက်တွေဒီလိုမျိုးစိတ်တက်အတက်ကြတွေကိုကျွန်တော်တို့အတူတူဖြတ်သန်းနေရပါတော့အဒါဒီနေ့အထိပါပဲဟိုကျွန်တော်တို့တောင်ဒါအင်ဟိုဒါကိုချစ်တဲ့သူတွေကိုဒါကိုနေရောက်ဆုံးခွာလာတာဆုံးခွာပြီးနေရတဲ့သူတို့ဆိုပို့ဆိုးတာပေါ့နော်တချို့ဆိုရင်အိမ်မရှိတော့ဘူးတချို့ဆိုရင်ပြန်ဆန်နေရမရှိတော့ဘူးမိသားစုတွေမရှိတော့ဘူးသားသမီးတွေမရှိတော့ဘူးအဲ့လိုမျိုးဆိုရဲအတွက်ဟိုစိတ်ခံစားချက်ကတော့ကျွန်တော်တို့ထပ်တက်ပို့ပြီးတော့ဟိုထိခိုက်ခံစားနေရတယ်ပေါ့ဒါပေမဲ့အဲသူတို့တွေကိုလည်းလေးစားရမယ်ဗျသူတို့တွေအခုတက်တိကျွန်တော်တို့နဲ့အတူတိုက်ပွဲဝင်ဘေးနေတုန်းပဲအဲမင်းတို့ကြောင့်ဘသူကြောင့်ဘာကြောင့်ညာကြောင့်ဆိုတာမျိုးလုံးဝမရှိဘူးပေါ့နော်အဲ့လိုမျိုးဆိုတော့သူတို့တွေရဲ့စိတ်ခံစားချက်တော့ဟိုဒါပြီးရင်အဲပြန်စရာတော့မရှိတော့ဘူးဒါပေမဲ့ဒီကောင်လေးကိုမောင်းထုတ်ပြီးတော့မှပြန်မယ်ဆိုတော့စိတ်ဓာတ်မျိုးတွေတွေးရတာပေါ့နော်အဲ့ဒါမျိုးလည်းကျွန်တော်တို့လေးစားတယ်အဲဒါပေမဲ့အကုန်လုံးကတော့လူသားပဲဖြစ်တဲ့အတွက်စိတ်ခံစားချက်အတက်ကြတွေဝမ်းနေတာတွေဒါစိတ်တက်ကြတွေရောဒါကြုံတွေ့ရတာပေါ့နော်အခါကျရင်ကျွန်တော်တို့ဒီဘက်မှာရှိနေတဲ့ဒါဆစ်ချောင်းကူညီကြတဲ့အဖွဲ့အစည်းတွေနောက်ကျွန်တော်တို့ဂျမိုင်းအဖွဲ့အစည်းတွေဒါတွားရောက်ပြီးတော့ဆွေးနွေးရတယ်ဖြည့်ရှင်းတာတွေနှစ်သိမ့်တာတွေပြီးတော့ကျွန်တော်တို့ဒါထောက်ဖို့ကူညီရတယ်ပေါ့နော်သူတို့ကစားဝတ်နေရေးအတွက်ကူညီတာတွေအဝတ်ထည်အတွက်ကူညီတာမျိုးတွေတန့်ရှင်းရေးတကူရေးကျန်းမာရေးစားရေးဝိုင်းပြီးတော့ကူညီဖြည့်ရှင်းကြတာပေါ့နော်အဓိကတော့ဟိုသူတို့ခံစားနေရတဲ့ဒုက္ခတွေဒါကိုရီးနဲ့တူတူမျှဝေကြတယ်ပေါ့ဗျာဟုတ်နံပါတ်1ကတော့ကျွန်တော်တို့ဒီဘက်ဒေတာမှာဒါကာကွယ်ဆေးအဲခလေးဒီမွေးခင်စားကလေးတွေပေါ့နော်ကာကွယ်ဆေးထုံးနိုင်တဲ့အတိုင်းတာတွေမရှိသေးပေါ့နော်အဓိကကတော့ဒီဒီစစ်ပွဲထံတွေကြောင့်ဖြစ်တဲ့အဲဒီရွာတွေပျက်စီးကုန်တယ်ကျန်းမာရေးဆိုင်ရာအဆောက်အဦတွေပျက်စီးကုန်တယ်ဆေးဝါးရရှိမှုမရှိဘူးပေါ့နော်အဲ့လိုမျိုးကြောင့်ဒါတွေကြုံတွေ့လာရတဲ့နောက်ပြီးဝိုင်းဆစ်ချောင်းတွေကဖြစ်တဲ့အတွက်စားဝတ်နေရပုံမှန်ထက်ပိုပြီးခက်ခဲတယ်ပေါ့နော်ခက်ခဲအတွက်ဒီလိုမျိုးအာဟာရချုပ်တဲ့တာမျိုးတွေကတော့အတိုင်းအတာတစ်ခုတည်းရှိနေတော့မယ်။ဒါပေမဲ့ဒီခုနကကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်။စစ်ဆောင်လမ်းမီကြတဲ့ဒေသအသီးသီးကဒါစစ်ဆောင်ကူညီတဲ့အဖွဲ့တွေထောက်ပို့အဖွဲ့စည်းတဲ့ကောင်ကတော့ဒီကိစ္စစားဝတ်နေရေးအဓိကတော့စစ်ဆောင်တွေရဲ့စားဝတ်နေရေးတွေပြည်လဲအောင်ဒီလိုအပ်ချက်တွေနှဲပါသွားအောင်တော့အကုန်လုံးဆောင်ရွက်နေကြတာပေါ့နော်။ကျွန်တော်တို့ကတော့ဒီဘက်ဒေသမှာအနည်းနဲ့အများတော့ကျန်းမာရေးပြဿနာတော့ဘေးအတွက်ဆိုးကျိုးတော့ရှိတယ်။ကျွန်တော်တို့ဒီအသက်ရှူလမ်းကြောင်းနဲ့ဆိုင်တာမျိုးတွေအာဟာရချုပ်တဲ့တာမျိုးတွေအဲ့အဲ့ဒါကြီးအဓိကတွေ့ရတာပေါ့နော်ဟုတ်အဓိကတော့စားဝတ်နေရေးဆေးဝါးတွေပေါ့နော်အဓိကတော့ဒါစားဝတ်နေရေးနဲ့ကျန်းမာရေးကတော့ဒါဆစ်ဆောင်တွေအတွက်တော့မရှိမဖြစ်လိုအပ်တာပေါ့နော်ဒါကျန်းမာရေးနဲ့ပတ်သက်ပြီးတော့လည်းအဲဒီအခုလိုမျိုးဒါတိုက်ပွဲပြင်းထန်နေတဲ့ကာလမှာဆိုရင်လည်းဒါပိုလိုအပ်လာနိုင်တယ်ဒါပေမဲ့စားဝတ်နေရရောပဲပေါ့နော်အဓိကအခုလိုမျိုးပွင့်လင်းရသည့်ရောက်လာပြီးဖြစ်တဲ့အတွက်စစ်ကောင်စီကနေပြီးတော့ဒါထိုးစစ်စင်နာမျိုးတွေစစ်စင်ရေးလောက်တာမျိုးတွေလေချောင်းတိုက်ခိုက်မှုတွေလက်နက်ကြီးတွေအများကြီးဖြစ်လာနိုင်တာဖြစ်တဲ့အတွက်တော့ကျွန်တော်တို့ဒါစားဝတ်နေရရောစီးဝါးရောဒါနံပါတ်1အကြီးမားဆုံးလိုအပ်ချက်တစ်ခုဖြစ်လာနိုင်တယ်ပေါ့နော်ဟုတ်ကဲ့အဓိကတော့ဟိုဒီစစ်ကောင်စီနဲ့ဒါပြည်သူ
ကဝေးအဖွဲ့တွေပေါ့နော်တဖွဲ့တွေတိုက်ပွဲဖြစ်ပြီးလို့ဒါပြန်ဆုတ်သွားကြပြီဆိုရင်ဒါစစ်ကောင်စီကဒီရွာတွေလမ်းမတွေတချို့မှာဒါသူတို့မြေမြုံပိုင်းတွေထောင်ခဲ့တာပေါ့နော်ထောင်ခဲ့တော့အဲဒီရွာကလူဒီရွာသားတွေရွာသူရွာသားတွေကဟိုဘေးကင်းပြီးအဲဒီမှာတိုက်ပွဲမရှိတော့ဘူးဆိုပြီးတော့ဒါပြန်ကြတာပေါ့နော်ပြန်ကြရင်လည်းဒီလိုမျိုးအိမ်တွေထဲမှာမိုင်းတွေထောင်ကားခဲ့တယ်လမ်းမတွေပေါ်မှာမိုင်းတွေထောင်ထားခဲ့ရင်ထဲမှာအန်ရကင်းနေဆိုပြန်ရင်ထဲမှာဒါနင်းမိကြတာပေါ့နော်အဲ့တော့ဒီပဋိသန္ဓေမှာတော့ကျွန်တော်တို့ဒီစစ်ဆောင်ဆောင်ရှောက်တဲ့အဖွဲ့တွေအရက်ဖက်လူမှုဖွဲ့စည်းတာတော့ဒီမြေမြုံမိုင်းနဲ့ပတ်သက်ပြီးတော့ကျမ်းမာရေးဒါဒီဟောပြောဒီမြေမြုံမိုင်းနဲ့ပတ်သက်ပြီးတော့ဘုဒ္ဓတာဟောပြောပွဲတွေလောက်တာမျိုးတွေနောက်အသိပညာပေးတာတွေဖြန့်ဝေတာတွေဒါစစ်ဆောင်စခန်းတွေမှာဆောင်ရွက်ကြတာမျိုးတွေတွေ့ရတယ်ကျွန်တော်တို့ဒီမှာ V9 တွေချိန်တာမျိုးတွေတွေ့ရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီလိုမျိုးအတိုင်းအတာလှုပ်ရှားမှုတွေတော့ရှိတယ်ဒါပေမဲ့တခါလေကျရင်ဒါဟိုမတိလိုက်တဲ့ဒါသူတွေအနေနဲ့အိမ်ကိုပြန်မိတာမျိုးတွေရွာကိုပြန်မိနေမှာထိခိုက်ဒဏ်ရာရမျိုးတွေကျွန်တော်တို့စီရောက်လာမျိုးရှိရပေါ့နော်အဲ့လိုဆိုတော့ကျွန်တော်တို့ကတော့တနိုင်တည်းများတော့ဒီအဖွဲ့အစည်းတွေအကုန်လုံးချိတ်ဆက်ပြီးတော့ဒါမသွားကြဘူးမလုပ်ကြဘူးအဆောင်ရဲရှောင်ရဲနေစတာမျိုးအလုပ်နေရမျိုးရှိရပေါ့နော်ဟုတ်ဟုတ်ကဲ့ကျွန်တော်တို့လာမယ့်2023ထဲမှာတော့ဒီစစ်ကောင်စီရဲ့ရန်ရားတွေဟိုကျွန်တော်တို့အတိုင်းတာတော်တော်များများဖြိုဖျက်ပြီးတော့ကျွန်တော်တို့ပြည်သူ့အုပ်ချုပ်ရန်ရားတွေအဲဒီတရားစီရင်ရေးတွေဥပဒေပြွေးတွေအများကြီးအားကောင်းလာဖို့မျှော်လင့်နေတယ်အဲတက်ဆိုင်ရကျွန်တော်တို့ဒါတိုင်းရင်းသားဒေသကြီးဆိုဒါ Federal Unit တွေလို့ပြောရမှာပေါ့ Federal Unit တွေရဲ့ဒီအုပ်ချုပ်မှုအားရန်ရားတွေအားကောင်းလာမယ်ဒါပြည်သူပိုပြည့်တဲ့ရန်ရားအားကောင်းလာတယ်ဒါစစ်ကောင်စီကအလိုလိုဒါပြုတ်ကျသွားမယ်ပေါ့နော်ကျွန်တော်တို့ပြောရတဲ့အရာဆိုရင်တော့စစ်ကောင်စီရဲ့ရန်ရားအလိုလိုပြိုပြက်ပြီဆိုတဲ့ဒါစစ်ကောင်စီကသူ့ရဲ့တောက်တိုင်တွေဘယ်တော့မှမရှိရနဲ့ဘလို့မှမရှိတော့နဲ့ဒါသူ့ရဲ့သူပြုတ်ပြက်ပြီလို့ပဲပြောရမှာပေါ့အဲ့တော့ကျွန်တော်တို့ညွှန်မှန်းကြတော့အဓိကတော့ဒီ2022ထဲသားတဲ့နိုင်ငံရေးအရေးတစ်ခုဟိုကျွန်တော်တို့ညွှန်မှန်းထားတယ်ပြည်သူအုပ်ချုပ်ရေးရန်ရရတရားစီရင်ရေးတွေဥပဒေပြွေးတွေနောက်ဒီလိုမျိုးတိုင်းရင်းသားဒေသတွေအဲဒီအုပ်ချုပ်ရေးပိုင်းဆိုင်ရာတွေနိုင်ငံရေးပိုင်းဆိုင်ရာတွေအများကြီးအားကောင်းလာမယ်လို့မျှော်လင့်နေအဲအဲ့လိုပဲညွှန်မှန်းထားပါဗျာဟုတ်ဟုတ်ကဲ့ကျွန်တော်အနေနဲ့တော့လာမယ့်2023ခုနှစ်ကဒါတော်လှန်ရေးအင်အားစုတွေကြားထဲမှာဒါတော့အကုန်လုံးသိပြီးသားပဲပေါ့နော်အဲ့တော့ပြည်သူတွေလည်းဒါသိပြီးသားပြီဖြစ်မယ်ကျွန်တော်တို့အရေးကြီးတဲ့နှစ်တစ်နှစ်လို့ကျွန်တော်တို့ကတော့ဆုံးဖြတ်ထားတယ်အဲ့တော့ဟိုလာမယ့်ဒီနှစ်တွေပေါ့နော်ဒီအရင်ပြီးခဲ့တဲ့2021 2022ထက်ပိုပြီးတော့ကျွန်တော်တို့တော်လှန်ရေးအားဆိုင်ရမယ့်ကာလဖြစ်တယ်ကျွန်တော်တို့အများကြီးကျွန်တော်တို့အားကုန်ယုံကြဖို့လိုတယ်အဲ့ဒီရုံကြတဲ့ဟာတွေကမှတစ်ဆင့်ကျွန်တော်တို့ရဲ့တော်လန်ရေးအရွေးဖြစ်မယ်ပေါ့နော်တော်လန်ရေးအရွေးရပဲကျွန်တော်တို့လိုချင်တဲ့ပန်းနိုင်စီကိုကျွန်တော်တို့လိုချင်တဲ့နာဂက်စီကိုကျွန်တော်တို့ခေါ်သွားမှာဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ကဟိုပုံမှန်ထက်ပြည်သူတူတောက်ချင်းစီကျွန်တော်တို့ပါဝင်ကြဖို့အားဆိုင်ရှာဖို့လိုတယ်ကျွန်တော်တို့လည်းအကောင်ဆုံးမြေပြင်မှာတူတူရှိနေတယ်အကောင်လုံးကကိုတက်နိုင်တဲ့ဘက်ကကိုတည်နိုင်တဲ့တဲကအလေးဆုံးဝင်တွေကိုရွေးတည်ကြဖို့လိုတယ်ပေါ့နော်အဲ့တော့အဓိကအဲ့ဒါပါပဲကျွန်တော်တို့လိုချင်တဲ့ဒါအနာဂတ်စီကျွန်တော်တို့လိုချင်တဲ့ပန်းနိုင်စီကျွန်တော်တို့လိုချင်တဲ့ဒါ Federal Democracy ပြည်ထောင်စုကြီးစီကိုကျွန်တော်တို့အရောက်လမ်းနိုင်မဲ့စတင်နိုင်တော့မဲ့နှစ်တစ်နှစ်လို့ကျွန်တော်ကတော့ဆုမွန်ကောင်းတောင်းချင်တယ်အကုန်လုံးဒါပြိုင်သူတွန်းကြပါစို့လို့ပြောချင်ပါတယ်ရေးတော့ပေါ့အားမီဟုတ်